တော်တော်များများဟို Facebook ပေါ်မှာပုံတင်လို့ရှိရင်တော့ passport ပေါ်မှာဘယ်သူမှမတင်ဘူးလေ။ဘာလို့ဒဲရိုက်တဲ့ပုံတွေဆိုတော့တချို့ကြီးလည်းတင်တယ်။ဘာကြီးဆိုလို့ရှိရင်ဒီဒဲရိုက်တာထက်ဆိုင်ဘာကြီးကဘေးတိုက်ရိုက်တာကို confidence ရှိရယ်ကိုကိုကိုလူဆိုတာဟိုဘာကြီးတို့ရုပ်ရှင်ဒီမင်းသမီးတွေထဲမှာလည်းအဲ့လိုပဲကိုမျက်နှာဘယ်ဘက်ခြမ်းရိုက်တာနဲ့ဒီညာဘက်ခြမ်းရိုက်တာမတူဘူးပေါ့နော်။အဲ့တော့မတူတော့ဟိုကိုလှတဲ့ဘက်ခြမ်းကိုရိုက်ကြရယ်။ဘာကြီးဆိုလို့ရှိရင်လည်း body ဒဲရိုက်တာနဲ့ဘေးရိုက်တာနဲ့မတူဘူးပေါ့နော်။ဘာကြီးက body ဘေးရိုက်လို့ရှိရင်ပူလှရယ်။ကိုကိုပူလှရယ်လို့ထင်တယ်ပေါ့။အဲ့တော့တော်တော်များဘာကြီးဆိုရိုက်တယ်ပဲရိုက်တာများတယ်ဘာကြီးကဟိုရိုက်တယ်ဆိုတာကိုကိုကဘေးတိုက်ရိုက်မှလှမယ်လို့ထင်လို့ဘေးတိုက်ကိုရိုက်ဖြစ်တယ်ပေါ့နော်အဟုတ်တယ်အဲ့ကိုတင်အသားပေးရိုက်တယ်ကိုခဏကူမှဘာလှလဲကြည့်ရောဘာဖြစ်ဖြစ်တင်ကဟိုအဆင်ပြေရေပေါ့နော်အဆင်ပြေတော့ဒီဘေးတိုက်ရိုက်လို့ရှိရင် body shape ပေါ်တယ်အဲ့ကြောင့်မို့တင်အသားပေးပြီးရိုက်ဖြစ်တယ်ပေါ့ရိုက်ဖြစ်တယ်ဆိုတာတကူးတကားကြီးကောက်ချိတ်ထားတော့မဟုတ်ဘူးပေါ့နော်အာတိတာပါတယ်အဲ့ဒါဟိုအပြေမှာတချို့ယူကြတော့အပြေမှာနဲ့အထဲမှာနဲ့တခြားစီဖြစ်နေတဲ့ဟာမျိုးပေါ့နော်ကိုကအဲ့လိုမျိုးဖြစ်မှာအရန်ဆိုးရင်တဲ့အတွက်အရန် over ကြီးလည်းမလုပ်ဘူးကိုလှတဲ့ shoot out ကနေကိုရိုက်လိုက်တဲ့တဘောပဲဟုတ်ပြီးတော့ဒီခေကြီးကလည်းကိုရှိတာကိုထုတ်ကြရဲခေဖြစ်နေရလာတော့အကောင်လုံးကလည်းလှလာကြရဲမိန်ကလေးတော်တော်များလှလာကြရဲတချို့ကြီးကြတော့ဒီ Facebook ခေမဟုတ်တဲ့အချိန်မှာတော့ကိုလှလာအောင်ကိုဟိုထုတ်ပြလို့လည်းများအပြင်လူတွေဆိုလို့ရှိရင်ခုနောက်ပိုင်း moral ထက်တောင်လှသေးရဲအပြင်ကောင်မလေးဆိုဗမာဝတ်စုံလေးဝတ်တယ်ဘာဖြစ်ဟိုဟိုဘယ်လိုပြောမလဲအတူကြီးပါတော့စီလီကွန်ကြီးပါတော့အကုန်လုံးပြောကြရဲချို့အဲ့ဒါလည်းကိုနဲ့တော့မဆိုင်ဘူးလေနော်ကို Facebook ပေါ်မှာကိုလွတ်လွတ်ပိုင်ခွင့်နဲ့ကိုတင်တာအာကိုကဒါဟိုဟိုဘယ်လိုပြောရမလဲတချို့ရမကောင်းတာမှန်တာလည်းရှိတယ်ကောင်းတာမှန်တာလည်းရှိတယ်ဘကြီးကအနုပညာသမားကြီးဆိုတာဒါအမြဲတမ်းခံနေရမှာပဲတချို့အပြင်ကောင်မလေးကြီးဆိုလည်းဒါအားလှလာကြတယ်သူတို့ဘာသူတို့ body ကိုရိုက်ဒါကိုရဲ့လွတ်လွတ်ပိုင်ခွင့်ပဲ share တဲ့ကောင်လေးဆိုလည်းသူတို့ကြည့်ချင်လို့ share ကိုကပေါ့တင်တာလေအဲ့တော့ပြဿနာမရှိဘူးလို့ထင်တချို့ကောင်မလေးကြီးဆိုလည်းအေးဟာကြည့်နေဂျင်ဆော့ကျင်လာမိန်ကလေးလည်းရှိရချို့ကြတော့လဲပိန်နာလှရဝါလှရပေါ့နော်အဲ့လိုမျိုးပြောလာကြရတယ်အများကြီးပဲကြိတ်တယ်လို့လည်းပြောရလို့ရှိရဝါရလို့လည်းပြောရလို့ရှိရအဲ့လိုမျိုးတိတ်ပြီးတော့အရင် heavy မခံစားတော့အရင်တော့ဆိုလို့ရှိရင်ကိုယ်ကိတ်တယ်လို့ပြောတိုင်းအပြင်မှာအဲ့လိုမျိုးသွားလို့ရှိရင်တိတ်ပြီး confidence မရှိဘူးငါ့ကိုဒီမှာကြာဝါလိုက်တာလို့အဲ့လိုပြောမှအရန်ဆိုးရင်တာနောက်တစ်ခုကကြာတော့ဘာကြီးကပုံနေပါရင်သင်လို့ရှိရင်အခုဟိုဓာတ်ပုံစရာတွေနဲ့ပဲရိုက်တည်ပဲဖြစ်ဖြစ်အဲ့ဖုန်းနဲ့ရိုက်တယ်ပဲဖြစ်ဖြစ်ဘယ်တော့မှဘာကြီးကမပြင်းပုံခနာကိုစားလိုက်တာတော့ဟိုပို့ပြီးတော့ကိတ်အောင်လုံးလိုက်တာတော့အဲ့လိုမျိုးဆိုပြီးဘယ်တော့လက်မခံဘူးတမျိုးပုံမှန်အတိုင်းလေးပဲကြည့်ကောင်းအောင်ပဲပြင်ပေးအဲ့လိုမျက်နှာလေးပဲပြင်ခိုင်း body ကိုဘယ်တော့မှပြင်ခိုင်းဘာလို့လဲဆိုတော့ပုံတဲရ body နဲ့အပြင်ကပုံလေးနဲ့ဟာတခြားစီဆိုတဲ့ဟာမျိုးဘာကြီးအဲ့လိုပြောခံမှာအရန်ကြောက်တယ်အကြောက်ဆုံးကအဲ့ဒါပဲပရိသတ်တွေကြားထဲမှာဟာမေဘကြီးအပြင်မှာဝတ်တုတ်ကြီးပါဟဲ့ပုံတဲရတခြားစီအဲ့လိုမျိုးအပြောခံမှာအကြောက်ဆုံးလို့အာကိုကိုကိုပုံနေပါ යි ဆိုလို့ရှိရင် Photoshop တွေပါ යි တိတ်မလုပ်ဘူးအဲ့အဲ့တခုပရိသတ်တွေကြားထဲမှာအဲ့ကိတ်တာနဲ့ဝါတာနဲ့ဘကြီးကဝါရပြောရင်လည်းဘကြီးလက်ခံတယ်ကိတ်တယ်ပြောရင်လည်းဘကြီးလက်ခံတယ်ဒါကပရိသတ်တွေဝေဖန်တဲ့ဟာပဲပေါ့နော်ကိုကတော့ပြောလို့မရအောင်လေအဲ့တော့ဟိုတခုပဲပြောခံရမှာကြောက်တယ်ဖိုတိုရှော့ကြီးပါတော့ဓာတ်ပုံတွေကနဲ့အပြင်မှာတခြားစီလို့အဲ့လိုပြောခံရမှာအကြောက်ဆုံးပဲ